အရန်အားရတယ်တော်တော်အားရတယ်ဒါ၃-၅မြောက်ပေါ့နော်၃-၅မြောက်မှာမှထူးထူးခြားခြားအနေနဲ့ဟာတာကားလေးအနေနဲ့နေစီပါမခွင့်ရတယ်ပြီးတော့မခိုင်လေးလိုမျိုးတကယ်ဝါရင်းတပါရုံမှာဟာတာ plot တွေမှာအရန်ကျွန့်ကျင်တဲ့တယုံဆောင်တယောက်နဲ့လည်းပါဝင်ပြီးတော့ဘယ်လိုပြောမလဲအပြိုင်တယုံဆောင်ရဲ့အတွက်နေစီအနေနဲ့ပရိသတ်ကိုချပြလို့ရရဲ့အခန်းကဏ္ဍရဲ့ content တွေလည်းများများရဲ့အခုဒီကားလေးကနေချင်းရိုက်တာလည်းမကြသေးဘူးအခုစိန်လေးကလည်းတင်ပြီးတော့ဒီချင်းအရန်လည်းဝန်တာရဲ့ကိုကိုယ်တိုင်လည်းကြည့်ပြီးဖြစ်တဲ့အတွက်အရန်အားရပါတယ်ဒီကားကလေးကတော့အမှန်မှိုက်ပြီးတော့ဒီရက်ကရက်တာလေးကတော့ဒီလိုပေါ့ဟိုချမ်းသာရမိသားစွာလာရဲ့ဖအီတူမအီကွဲအမရှိရဲ့ပြီးတော့အဖေဖြစ်တဲ့သူကဆုံးသွားတဲ့အတွက်တယောက်နဲ့တယောက်အမွေလူးကြရပေါ့နော်အဲအမွေလူးရင်းနဲ့မှလို့မျိုးပူရိသားဆိုတဲ့အတိုင်းပဲနေရှုပ်ယောက်ျားလေးကိစ္စကြီးလည်းပါလာတယ်အဲအဲ့လိုမျိုးတယောက်နဲ့တယောက်ညီမနဲ့ရောတတ်တဲ့ဇလန်လေးပေါ့မခိုင်လေးနဲ့ရောနေကြအဲ့လိုမကြည့်ပြဘူးဘာလို့မကြည့်ပြလဲဆိုတော့ကိုကိုနဲ့မခိုင်လေး fan ဆိုတော့လေငယ်လေးကမခိုင်လေးဟာတက်လုပ်တဲ့ plot လေးအမြဲကြည့်ပြတယ်ဟိုလေးလာရတယ်ဆိုတော့အမြဲကြည့်ပြနေတော့မခိုင်လေး plot လေးတွေကတိနေရပေါ့နော်အဲ့ချက်မခိုင်လေးနဲ့တူရရမယ်ဆိုတော့နေကြီး state ပူတာလေအဲ့လိုမျိုးမခိုင်လေးရဲ့ influence အရင်ပါမဆိုးရင်တော့ဘလို့မခိုင်လေးမခိုင်လေးပြောနေကြပေါ့ကြီးမခိုင်လေးပြောကြအဲ့လိုမျိုးဖြစ်ပါနေချင်အရင်စိတ်ပြေဆိုအဲ့ tension တစ်ခုတော့ရှိခဲ့ဒါပေမဲ့တကယ်စီးမလို့ရကောမခိုင်လေးအရင်အပေးယူများတယ်နေကြီး short ရင်တော့တင်းပေးရနေကြီးတင်းတော့ short ပေးရဆိုတော့အဲ့မှာလဲနေကြီးရဲ့ character နေကြီးထွက်ချင်တဲ့ pingo character လေးတစ်ခုလည်းထွက်လာလို့ထင်တယ်အာသာကပွပွလေးပြောလို့ရှိရင်ကြည့်တော့တာလွယ်တာတော်တော်ခက်တဲ့ကားလို့လည်းမြင်တယ်ပြီးတော့အမင်းသားမင်းသမီးနှစ်ယောက်ထဲနဲ့ leading role တွေနဲ့မရအောင် supporting နေရအားလည်းအရင်လိုရ script တွေရဲ့ role တွေအရင်လိုရဆိုတော့ဟိုအတွေ့အကြုံတစ်ခုနေနေရတာနေကြီးရပါတယ်အမတရားနှစ်ယောက်ကတငယ်ချင်းဆိုတော့အပြင်မှာတော့အဲ့လိုရန်တော့တစ်ခါမှဖြစ်ဘူးပေါ့တဲမှာကြာရန်တွေဖြစ်ကြတတ်ကြထိုးကြကြိတ်ကြဆိုတော့ဟိုကိုတငယ်ချင်းတွေကြာမှတော့ပြောစရာဖြစ်သွားတော့ပေါ့အဲအင်းတော့နေချင်းကိုပရိုဂျူဆာရဲ့ဘက်ကတော့ဘီကီနီဝတ်စေချင်တာပေါ့နော်ဒါပေမဲ့အင်းတော့ body ကလည်းမလာဘူးပြောရလို့ body လာတော့နေချင်းဝတ်ပါတယ်အင်းတော့ body ကလည်းတိတ်မလာတော့နေချင်းအဲဆွမ်းဆူအပြည့်လေးပဲဝတ်လိုက်တယ်ဒါပေမဲ့အပေါ်ကနေပြန်နေချင်းအဲ့ဟို beach မှာဝတ်တဲ့ scarf လေးဝတ်လိုက်တော့နည်းနည်း sexy လေးဖြစ်တယ်နည်းနည်းလေး hot လေးဖြစ်သွားတော့တော်တော်ဆိုရမဟုတ်မခံတငယ်ချင်းတွေဘက်ကခံရလဲကိုကလှုပ်ထွက်လိုက်တာပဲပြန်မလဲဆိုရဟောဆိုရလို့တခုတော့အဝင်ကွန်ကြပြစ်တာပေါ့နော်ပြီးတော့လူငယ်လေးဖြစ်တယ်ပြီးတော့စကားပြောဆိုတာဆာနည်းနည်းပို့ပြီးတော့အပြင်း character နဲ့တော့တိုက်နေတာပေါ့အဒီကလေးကဟိုပြိဿလေးရောက်လာလေဟိုနေရှိတငယ်ချင်းတွေလည်းပါတယ်ပြီးတော့ဒီရောက်မှခင်သွားတဲ့တငယ်ချင်းတွေလည်းပါတယ်ဟိုဘယ်လိုပြောမလဲဟိုမြိုင်နေလို့နေချင်းမြင်တယ်ပြီးတော့ producer ရဲ့ဘက်ကတွေးပေးထားတဲ့အတွေ့အကြုံလည်းအရန်လိုက်တယ်ဟိုဘယ်လိုပြောမလဲဟိုမင်းသမီးနှစ်ယောက် leading role ဆိုပေမဲ့မင်းသားတွေရဲ့အားလည်းအရန်ပါလို့ရှိပါတယ်ဒီကတော့အရန်မှန်းသားတယ်ဘာလို့လဲဆိုအခုအမေအောင်လာကြည့်ရလေအဖေလဲလာကြည့်မယ်ပြောရဲဆိုတော့ဒါတို့တိုင်းရှူလေးလာကြည့်ရဆိုအဖေနဲ့အမေအောင်စိတ်ဝင်စားရဲဆိုတော့ဒါမြန်မာနှစ်နိုင်ငံတိုင်းတာအကြီးတစ်ခုနဲ့ပြောလို့ရှိရင်လူတိုင်းကအဲ့လိုမျိုးဟာတာကားဆိုလို့ရှိရင် entertain ဖြစ်တယ်နေကြည့်လို့ကောင်ရဲစားကြည့်ရဖြစ်တဲ့အတွက်ဒီကလေးကိုတော့ကိုလဲတေချာလေးလှုပ်ထားဖြစ်တဲ့တော့နေကြည့်ပူပြီးမှန်းထားရဲပစံလေးများရရှိနေတယ်။ပြည်သူကြီးအလိုမျိုးချင်တာဒါနေကြီးရဲ့၃-၅မြောက်လေးဖြစ်တယ်။ပထမဆုံးတွေးဆောင်ရမယ့် character အတွက်လည်းဖြစ်တဲ့အတွက်ပြည်သူတရားလုံးလာရောက်ပြီးကြည့်ရှုပေးပါလို့နေကြီးပါဝင်ရောမခိုင်လေးရောကိုစောအယုံဦးရောနေကြီးတကယ်ချင်းတိုင်ရုံတော့အားလုံးကတေချာလေးကိုပြင်ဆင်ထားတဲ့ကားလေးတကားပါလို့ပြည်သူတွေအားလုံးကြည့်ပြီးရီမော့ပြောရှာမယ့်ကားလေးတကားလို့ပြောချင်ပါတယ်။